ဒါခါတော့ pyramid ထဲကဒုတိယအဆင့်ဖြစ်တဲ့ protein intake ဆိုတဲ့အကြောင်းလေးကိုပြောပြပေးမယ်။ကျွန်တော်အတားများများစားလို့ရှိရင် weight loss ဆိုတဲ့အယူအဆတော့လည်းကျွန်တော်ခြေဖြတ်ဖို့လိုသေးတယ်။ weight ချဖို့အစီချဖို့စူးစမ်းနေတဲ့အချိန်မှာများသောအားဖြင့်ကဟင်းသီးဟင်းရွက်အပြည့်အဝနဲ့အတီအနန်တွေရောအဓိကထားပြီးတော့စားတော့တယ်တယ်ပေါ့နော်။ဒီလိုလဲမလုံတဲ့မှာဘာလို့လဲဆိုတော့ဒီ protein ဆိုတဲ့အတားသက်ကကျွန်တော်တို့ဂျမ်းမိုက်ရဲ့အတား machine ဖြစ်လောက်တဲ့ amino acid တွေအပြည့်ဝဆုံးเนาะအာဟာရတွေဖြစ်တဲ့โปรตีนကိုခန္ဓာကိုယ်အတွင်းမှာဖြည့်ဖြည့်ပြီး amino acid အတေးအနေနဲ့ခန္ဓာကိုယ်နေစုပ်ယူတယ်ဒီတော့အဲ့ဒီ amino acid တွေအတောင်ကြည့်ပြီးခန္ဓာကိုယ်ကနေပြီးတန်းနေခြည်ရဲဇီဝဖြစ်စင်တွေကိုလောက်ဆောင်ပေးတာဒီတော့မီးစရာတစ်ခုရှိရယ်ဗောနော heating တွေတီ DNA နေစီကနေရောโปรตีนတက်ကိုမရနိုင်ဘူးလားဆိုတော့ plant based ဗောနောဒီ plant based တွေကနေโปรตีนကိုရတာတော့ရနိုင်တယ်ဒါပေမဲ့ complete မဖြစ်ဘူး ဒီတရိုက်ဆန်နေစီကနေရတဲ့အသားတက်ကမာတာကွန်ပ ্লি ဖြစ်တဲ့အတွက်ကိုကတာ vegetarian တဲ့ရတတလတ်တမာတရားမဟုတ်ဘူးဆိုလို့ရှိရင်အသားလားဆာဘာမြည်းများဆာဘာပါလို့လဲဆိုတော့ကျွန်တော်မြန်မာနိုင်ငံမှာအသားစားသူမှုလို့အရင်နဲ့ပြတော်တော်တော်ယုံတယုံမစားကြဘူးပေါ့နော်ပြီးတော့ AC table weight table ကြုံစားတဲ့လူတယောက်အနေနဲ့ career လဲနည်းနည်းပဲစားရတယ် အဲဒ like so, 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 ါမှာပရိုတိန်းကိုပြီးွားအောင်မစားဘူးဆိုလို့ရှိရင်ကိုကအအတွက်လိုအပ်တဲ့အမိုင်နိုအက်ဆစ်တွေကိုရဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ကိုယ်တွေမှရှိတဲ့ကြွက်သားတွေကိုဖြိုချပြီးအတုံးပြူလိုက်ရတယ်ဗျဒီလိုဖြစ်ပြတ်တဲ့ဖြစ်ပြတ်နှုံးကိုဇီဝရုပ်ယူယွနဲ့လို့ခေါ်တယ်ဒီတော့ဆိုးရှုပ်မှုတွေမဖြစ်အောင်ကျန်းမာရေးအတွက်လဲကာဗွန်စေဖို့အတွက်ကျွန်တော်ပရိုတိန်းကိုဆန်မီပြီးွားအောင်စားသုံးပေးသင့်ပါတယ်